ဒါကတော့အရသာနတ်ထပြီးသားကြက်သားတုံးလေးဖြစ်ပါတယ်ကြက်သွန်ဖြူကြက်သွန်လေးငြုပ်တိစိမ်းစပလင်ချင်းတို့ကိုပြင်ဆင်ထားပါတယ်ကြက်သွန်လေးကိုမပါလဲလေးထားပါမယ်စပယ်လင်းကိုလည်းဒီလိုစောင်းစောင်းလေးဆက်ထားပေးပါတယ်ကျန်တဲ့ပါဝင်ပစ္စည်းအလုံးကိုကျိတ်ဆုံထဲမှာကျိတ်ပေးပါမယ်ဒီအနေထားလောက်ဆိုတော့ရပါပြီအစာပလာစင်တင်ရှိပြီဆိုတော့စကြောပါမယ်ဦးထဲကိုစီလိုတလောက်ထည့်ပါမယ်စပလင်းကိုစကြောပါမယ်ချစ်တင်နီချဲပြီးဆက်ပြီးလုပ်ပေးပါမယ်စနုံမို့အနေနဲ့အစိမ်းမို့အနေနဲ့ကိုထည့်ပါမယ်ပြီးရင်တော့ထောင်းထားတဲ့အစာပလာထပ်ထည့်ပါမယ်စာပလာတွေအားလုံးမွေးလာတဲ့အထိကြော်ပေးရမှာဖြစ်ပါတယ်ကဲအနက်လည်းမွေးပြီဆိုတော့ကြက်တာနှက်ထားတာထည့်ပါမယ်ချက်သားထည့်ပြီးရင်တော့သူရဲ့ချက်သားထဲကထွက်လာတဲ့အရေခါအောင်ချက်ပေးရမှာဖြစ်ပါတယ်ဖုံးအုပ်ပြီးချက်သားထဲကအရေထွက်လာတဲ့အထိစောင့်ပါမယ်ရေခမ်းလာတဲ့အချိန်မှာတော့အရသာအတွက်အစာပလာထပ်ထည့်ပါမယ်ချက်သားမို့ဟင်းချုံမို့လုံးဝမတုံးပါဘူးအဲ့ဒီအစာဒီ sauce တွေကိုတုံးတာဖြစ်ပါတယ်Do you see the song? ပေးငံပြရဲ့အချီတချုံထည့်ပါမယ်မဲလင်ချင်နှစ်ဖက်ထည့်ပါမယ်ခဏလေးထက်လို့ပြီးပြီးတော့ရေနွေးဆူထားတဲ့ရေနွေးကိုကြက်တာဖုံးကြီးအထိထည့်ပေးမှာဖြစ်ပါတယ်အဖုံးအုပ်ပြီးကြက်သားပေချာလေးချက်ပြီးဆိုရင်တော့ရေခမ်းတီထိချက်ပေးရမှာဖြစ်ပါတယ်စားအနေနဲ့ထပ်ထည့်ပါမယ်ရေတွေအားလုံးခမ်းပြီးစီပြန်လာပြီဆိုရင်တော့အိုးချပြီးစားသုံးဖို့အဆင်သင့်ဖြစ်ပါပြီနမိတ်အုပ်ပြီးတော့စိတ်ကြိုက်ဆွဲလို့ရပါပြီကျေးဇူးများတင်ပါတယ်